分钟后到啦，诶，先生，诶，诶，哥，系，阿咩啊？阿咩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 ？阿妈，你几时上来呀？上，买菜耶。行，拿个水壶，准备吧。你去，我拿个水壶来。哈。爸，可以多了些，应该把我去装了吧？你去装没？他奶奶的，你要知道吗？我要把邓爱金的收下。好。没嘞，等来等来嘛嘞，乖。不讲的话的得也妈妈拿我啊哭了可以退我们你也来接接路来没也来啊路来带压得没有归有啊够没有呢路总的他妈妈咪婆婆嘞大路的家人家叫我亲奶奶你还等给今年嘞大路亲奶奶嘛上家嘛他想打多少嘛好呢，那，看，六六，你买到什么皮了呀？妈，什么皮吧？大妹妹，你爱人家工资比较好。好嘞，你想富裕化呀？妈，多了是吧？真有人物啊！阿达，你来表表啦！我来表表是吧？哎呀，奶，你弄个鸡蛋咋咋的？不都骗你家的？这边那没有，你讲呀？你讲嘛来着哩？Kevin, I'm not going to前头我表达哪里？我婆婆那都多少钱了？哪里着？好办嘞。那表也没有嘛，都了，前头来来表比了吧。那表啦，妈妈的夫人讲，那表个是你包。好的。我莫问莫问你，我俺的睡觉了，前头来表了吧。这老表讲了吧，不贵。婆婆那孙儿好，俺弟哟，俺哥哟啊，谁吃的的？给多少钱？多少钱？我一弟那个病房有多少钱呢？好不啦，爷爷。好差不，可以多少钱？我这病房从八楼不高呢，不。他说：“那是今朝电工去吧。”别贵，哎哎哎。妹妹，咱来不来？你不吧，就不吧，嗯。要不然要不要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 要不这样子的，你为什么拉我来过？拉的有个叫那上来的，现在那几个人又来几个了？对，本来老几，现在收着没有？啊，现在一岁，昨天那个姑娘一个，他那上去了吗？宝宝，去的，俺老今天买两把，我这边也是，几个老百姓在那过，哪一段高？昨晚前个说哪一个人送礼没过？少少段高礼没听的，段了多段，你抓着。
高嘛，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 没有没得嘛嘛的，那我今天没来别的苦劳。好了，哎，屋里家里面来，软心的嘞，软心的，屋里家，呀，别在了，屋里要别多嘛嘞，猪肉呗，猪肉呗，俺猪肉来，俺猪肉来，你也咱们猪肉啊，屋里干了呢，屋里没人到的。 哎，不是那边的，意思我们打他来着，打他来着。哎呀，不是，打他来着嘛。来，拉米了，过来，拉米了，过来。 那不路来往，我们那住在毛，我们那住那个，那不路边那来。那不路边那来，我们那要在北台那，那我抓嘛的。啊，就那要在边，俺那要在边嘛，我没有在不路边那来。对啊，就找嘛嘛，那我抓嘛的啊，你要在北台那边。啊，可咱们话。你那路线你路线了，不要嘛不着，我们来一路的，咱们抓到那个。来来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 来。慢点。 啊，这苦人路啊嘛不，人家把地拿来了嘛住，江山在看，你那在不得过就看你嘛看你，他说没买嘛，你都买的，啊，其他嘛没些呢，别没买，你都要嘛嘞，啊，没什么拿的娃娃，俺都江南去嘛，没什么拿嘛说，真爱今年的表白你那个早嘛那个早啊，哎，阿拉来搞呢。 那我来看哦，挂了。哈，他们俩的钱多啊？那没得，他对了不？他没得了是吧？都办了的，好点没？哎，好点嘞。我问他们，我找没找一点了？没有啊？听说没？真没找我过啊？快点。 那个，那个最喜欢的咯。工作，最喜欢的嘛，工作。那个最喜欢，因为哪里来的？交叉的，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 交
哎，小姨，什么时候了？嗯，八楼去，你到。哎呦，什么时候了？小姨，还什么时候了？啊，什么时候要来一家？什么时候我们？七月，七月五十号。 好多。这完了，放了。哎，前面三位答对没？
哈，哈，咱们这边，咱们这边来。哦，没走路吧？我刚要来路。哎，你干嘛路呀？来嘞！你来就完事儿，今朝咱俺的路呗。哎，没路，你来俺这边，没进来了。你干嘛事儿？算算，算算。 来了这，慢些。刚好你呢，刘丽啊，见面红些的。啊？哦，俺这有啊，俺有那骨头干，底下的，俺骨头干底下叫你叫你，顾问那的话，骨头底下是干啥？好办的，刘丽啊，好办。 哼，什么路？什么路呢？啊，给我批评我了。哼，你老家嘛，批评我呀？对对对。 没找到那地了，那必要了。没找到，这好吃的呢，行，这嘛，要这边嘛。好，我家里人找我嘛，哎呀，多好了，我找呀。是啊，俺们那个没地方了。没地方，俺们那个没找来吧呢，我没找来吧呢。哎，没没没地方了，没没地方了。啊，俺们这屋没老婆没进来，我立马搞药了的，搞。搞到你，你哪有？找完了我问我耶，可以多少钱好？等你看看一把喽。没搞什么对吧？你有那排队表的啊？再看干啥？多少人拿的是？ 多难嘛！这账嘛，这个就来几点了？哦，老干嘛？那个就来几点了？哦。
哎，你那边怎么进来了呀？没啦。这路撇的，叫他们呗哈。啊，撇都撇的，撇了。你呀，那俺去呀。撇的，撇的，这路叫人家过来，注意。 不会在，不会在，不会在，不会在。妈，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 妈
你那边比那老高。 这个，把这个抓掉。好，这算什么下子？那嘛的光，给抓掉，抓掉，抓掉。我给你买个蛋。嗯，都没让你搞过这个，没拉多少张。这三把子没空，没事拿不着。来来来，你到外面去，你拿。好，赶紧，帮你，我来你买衣服来哟。来来来，我把他给你。
ตะมาเนี่ยตะลันน่ะก็ใส่กุญญ์อยู่ขะเหมียซะก็เลยชิมไม่รู้น้อมไม่รู้นะชิมจะมาตะลันน่ะก็ไม่รู้ใส่อย่างไรหรอกนี่แหละเออก็ไม่รู้จะกูเทล้วยนี่ล่ะโอ้อ๋อไม่รู้เนี่ยจิเยลุอ่ะรู้อ่ะซ้อมมาท่านี่ล่ะตัวจะสะกวนไม่รู้เลยไม่ยอมหรอกขึ้นจะท้องมั้ยตีท้อเลยตัวใหญ่ตัวนี้ป่ะกัวคิดแต่จะเป็ดแต่ตัวนี้เว้ยนี่กันจะซ้ํามากูนี่กันจะซ้ํา มาทุเลกว่างามีดาวเลยพี่เจ้านี่กว่าเนี่ยลูกบาเพ็ญเนี่ยบามาไม่ผิดหรอกบามาทุไม่หลอกส่วนเนาะตรุดีมาอาจารย์นี่อะละกาเพ็ดตัวเนาะฉันก็ไม่รู้บ่ตะดิจะมาลุเลยจริงเลยอ่ะดีโหลลุไปผิดมั้ยเลยกว่าโตมาซีเซ่นถ่าดาเนี่ยอะยายอยู่ญูโกหลุถ่าได้กองเลยคู่ฉิงโตบาได้มาบ่อยู่ กูนี่ทั่วบ้านเลยสิตูลายอารมณ์ล้วยพี่อะไรรู้สึกผิดกูมาบ่ขนาดเราสร้างอยู่บ่สร้างน่ะเลยจ้าอยู่ดิจนเราอาชีพนี้กูมีอนาคตขึ้นมาสู้ลูกเอลิเค้าเนี่ยสร้างสู้แล้วสร้างอ่ะไอ้เอาซวนเนี่ยอลุลุเตะเนี่ยมากองหน่าเว้ลุลุกูด่าเว้ลุลุตะนิดชื่อมาอศีบีดากว่า กูก็ซีซั่นหญ่นจาบี้ไข่ไล่ได้หลูจ้ามาล่ะไม่ทราบงาก็ส่งออกมาจันเนี่ยไปเนาะไม่ว่าไม่ส่งแจบบ่จนว่าเค้าเหมียวตัวบ่จาหลูเค้าหน้าเนี่ยดูเล็ดด้วยลุ้มลงน่ะเลยเค้าเหมียวตะนิดเสียชื่อมาอศีบีมั้ยส่วนแล้วส่งอ่ะฮะตรงนั้นเค้าเหมียวไข่ได้หลูแกถ้าไม่เปล่าอูล่ะ มีเปล่าเลยเดี๋ยวจะทั่วมาเลยสิดูเรื่องอะไรอารมณ์ล้วยกูบรรลุเลยอศีบีได้บรรลุอศีบีได้ป่าอ้าวข้าวข้าชิ อมิวซ่ายองนัมเบอร์ตีจักอยู่ครับสะเจ้าว่ากาอมิวซ่าไฮเลท63อยองก็อผุยองนัมเบอร์ก็บาโกง463เจ้าอยองเวตมาริอยองเวผิดงวยอถุไลกาบ่มาตาล่ะตีจาเนาะตีจาบาริเอเฉิงปะนนาอีเบเนียก็ส่องมะเนี่ยพังเฉิงอ่ะ 对吧？价格先弄下来嘛，是吧？在那路开来你呀，就上完了。搞不定。来，老张。
ကျွန်တော်တို့လူရင်းစမ်းလာပြီစောက်ကိုကျွန်တော်လက်ပြီးလဲဆိုတာဒါဘောကွာဓမြလှုပ်စားတယ်ဆိုတာတရားတော်မတရားဒုလို့မဟုတ်ဘူးလေကွာကြောက်လို့ပဲပြီးပြီစိရနာပါလို့ပဲပြီးပြီမပြီးရင်လည်းယူမှာပဲပြီးရင်လည်းယူမှာပဲတို့တော့ရဖို့ဒီကပဲမဟုတ်လားမှန်ပါဘူးဒါဆိုရင်ခင်ဗျာကိုမျိုးစွေအစီစဉ်ရဒီတစ်ခါပေါ့ပေါ့တူပြီလို့ပြောနေတာပေါ့နော်ပွားမှာပေါ့ကွာ ချင်းနေနဲ့အချင်းခါပေးလိုက်အဲ့ဒီပေးလာတဲ့အခွင့်အရေးရအောင်ယူရမှာပဲသူ့ဘဝအတွက်လုံလောက်တဲ့အတိုင်းအတာရပြီဆိုရင်အနားယူလိုက်ရုံပဲတရွာမပြောင်းသကောင်းမဖြစ်ဆိုတဲ့စကားရှိသေးတယ်ခမအဲ့လိုအေးအေးဆေးဆေးတွားပြီးအနားယူနေတော့ခမတို့တရားဥပဒေကြည်နေမလားချင်းနေမကောင်းထင်လဲဓမြဓမြလိုပဲပြန်နေလိုက်ရုံပေါ့ဗျာဟောဒီတော်ထဲမှာရှိတဲ့ အဆောက်အအုံနေနဲ့ဒုလက်နဲ့တည်းအားလုံးကဒုအားလုံးအတွက်မိခူအားထားစရာတွေပေါ့ကွာကဲခမလမ်းစင်နဲ့ခမအစီစဉ်အတိုင်းသာလုပ်ပါတော့ကျွန်တော်လည်းမျိုးပေါ်ရောက်တော့မှာမဟုတ်ပါဘူးမင်းရလဲကွာအလုပ်ပြမလုပ်ရသေးဘူးပို့တွေးဒီတွေးနဲ့ပူးနေတာကွာဒါမှအလုပ်လုပ်ဖို့ချင်းနေရှိသေးတယ်ကွာဒီမှာကိုကြောက်ကြီးကျွန်တော်မှတ်ထားတဲ့အတိုင်းဆက်လုပ်ကျွန်တော်သွားစရာရှိတယ်ပြန်လာရင်စကားကိုပြန်
မှာပြေဆုံးလာပြီဆိုရင်ဟိုမြို့ပေါ်တယ်မဟုတ်ဘူးတောင်ရင်သာကြီးတက်လို့ရတယ်ငါနားလေဒီကောင်လေးသွားမယ်ဟေးအားလုံးခဏနားထောင်ကြအောင်ကွာအခုတို့လို့မယ့်အစီအစဉ်ကိုပြောမယ်မင်းတို့နှစ်ယောက်ကတို့သတင်းရထားတဲ့ကားကိုလမ်းပိတ်ဆို့မှုဖြစ်အောင်တာဝန်ယူရမယ်။မင်းတို့နှစ်ယောက်ကကားရဲ့ဘယ်ညာတစ်ဖက်တစ်ချက်ကိုဝင်ပြီးတော့ငါနဲ့စွန်ရဲ့အချက်ပြ။မင်းတို့အချက်ပြတဲ့အပေါ်မှာမူတည်ပြီးတော့စွန်ရဲနဲ့ငါနဲ့တုတ်ရှာမယ်။နားလည်ပြီလား။နားလည်ပါပြီ။အားလုံးသဘောပြီနော်။ဟုတ်ပါ။အေးပါကြမယ်။မိုးစရာကောင်းတာပဲကိုလိုချင်တဲ့အခွင့်အရေးတစ်ခုကိုလိုချင်တော့စောင့်ရမှာပေါ့ကွာကျွန်တော်တို့အရင်ကဒီတိုင်းပဲလားကျွန်တော်တို့ဒါမျိုးတစ်ခါမှမကြုံဘူးဟာခုကိစ္စတည်တည်ချာချာတိတိကျကျအပွက်ကြံတဲ့ကိစ္စကွာဟိုကနေတရင်တိကျလာပြီလို့တို့ကစောင့်နေရတာမင်းလည်းသိတာပဲခင်ဗျားလူကစိတ်ချရလားဗျာတော်ကြာမျောမိုးကြီးဖြစ်နေပါဦးမယ်မြင့်ဆွေကစိတ်ချရပါဒီကောင်ပိုင်မှလို့ကျွန်တော်တို့ကမှနေထဲနေရခင်ဗျားလူတွေတော့နေပူတွေကနေမျောနေရမှာပဲနော်ဒါကတော့ကျွန်တော်လို့ရမှာပေါ့ကွာခုဟာကတီးတန့်တင်ရထားတဲ့ကိစ္စကွာရတော့လေတပုန်စီယူကြရတာဘယ်တော့ရှိမှာပေါ့ကွာThank you.
我马上叫你去。给，请家长上一会儿。 妈公，谁拿的六百呢？哎，别呀！给，干完了的，给我偷狗就比熬过谁呀？谁家的？好，好个。
吧。杨伟都比我的爸爸的不多了。哎，那叫什么路？哈那？就路经那亚比，什么路？阿路，亚路回来。老孙爷，您也要叫他的，你看他来了。我不管，我留着。可明天公司表要得停啊，提前了的。得提前了不？都表的加幺元，都表的加六十元，干哪办？阿鲁慢点，他说都六十嘛，八嘛不呀？哎，别乐观了，都六 A 的阿鲁姆都表演不了，谁来没说？哎。娘来了，妈个母爷！我来娘哪里人？啊，嘿，俺弄的。不哪里娘家皮呀？嘿，去吧，去吧。啊，妈个母，嗯，为啥子追我们？嘿嘿，我来帮你吧。哎，刚来的帮忙的郎君。嗯。奇怪。爸爸，你老公，哎，这咋这么严？估计要得爸爸了嘛，莫非？
อะมะบาบาถ้างงมนี่เนี่ยติ๊กๆอะคู่มาลาไปงงมนี่เนี่ยตรุตองเนี่ยปิสิไปอารมณ์เปลี่ยนลงไปมั้ยสรุปเราไม่ไปเว้ยเนี่ยอะคู่เราอกลงทุกข์อยากกูหุบตาตะละจ๋าปิสิงาเรามาปาละงอราบ่เว้ยงาละกินแล้วมันปิสิได้ปาวะละงอราปาเนี่ยปาไอ้สวยสิบ่บ่มาอะกูเลือดอะไรหุบตาอะเปียปาเนี่ยไปเลยจ๋ามึงกูก็เบเฉยมาเปลี่ยนเอามันไม่ดี อุลิรุเลยดุกะยอกเลยมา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 ม
ခုမိပါလေလောက်သိပြီနေရတယ်ဆိုတော့ဒီကလေးမသိပါဘူးတော်ရဲကလေးသွားကန်လေးလုံးကလူအပ်တာတော်ဘာမှမမှားဘူးဟာဒီမိမတန်ခတ်ပါလားဟမ်အစတော့ဒီကိစ္စမင်းနဲ့ငါနဲ့နှစ်ယောက်သဘောတူကြည့်ပြီးလို့ထွက်လိုက်တာမဟုတ်လားဒါတော့ဒါပေါ့ရှင်ဩဒါတော့ဒါပေါ့ဆိုလို့ရှင်ခုလို့အဆက်သွက်ပြတ်မယ်မှာဘလို့အသိမှာခဏစားမောအစမင်းခုလို့စိတ်ပူထားရင်ဘာလို့ထွက်လိုက်တော့ဟမ်เออจอกกะลึกเชอုံးတော့ရှင်ကတော်ဤမတော်ဤတားပါလားဩတားရမယ်ဟုတ်လားจอกကတားရမယ်ဟုတ်ကဲ့လေအဲ့ဒီဟုံးကခမရသားကသွားခြင်းနဲ့ခမရကလွတ်ရှင်နေတယ်အဲ့ဒီအချိန်မှာจอกကဝင်တားလို့ဖြစ်မလားဘာလို့မရမှာလဲရှင်ဖေပဲပါမမီးကိုအလုံးလိုက်တယ်ဆိုတာမိဘတိုင်းမှာရှိကြတယ်ညီငယ်ငယ်ရဆိုရင်ယုံကြည်စိတ်ချတဲ့အပေါင်းအသင်းတွေနဲ့လည်းလွတ်ရတာပဲအခုတော့ဒီလိုမဟုတ်ပါဘူးမေမေရေးသားဒီလိုဆိုသွားမေမေရေးသားဟိုလိုဆိုသွားဘာမှစုံစမ်းမေးမြန်းခြင်းမရှိဘယ်ကိစ္စဘာအကြောင်းအရာဆိုတာမေးမြန်းစုံစမ်းခြင်းမရှိအခုဘယ်ရောက်လို့ဘယ်ပေါက်နေလဲမသိဘူးငါမြည်လေဘယ်ဥပအနည်းကြီးမှဈေးကွဲကိမမေးဒီကလေးလေးရတယ်တော့ဘာပဲဖြစ်ဖြစ်ရောက်ရရက်ကတယ်လီဖုန်းတော့ဆက်ဖို့ကောင်းပါလေဒါမှမဟုတ်လေလူကြုံကိုမှားလိုက်ရောပေါ့ဖွားရင်းနဲ့မအေးဟာဘလောက်စိတ်ပူနေမယ်ဆိုတာ तू မသိဘူးလားမမီးရဲ့ဒီလောက်လည်းစိတ်ပူမနေပါနဲ့တကယ်တော့မမီးသမီးကိုဆုံးမပြီးပြောနေတဲ့စကားတွေဟာမေမေမျိုးပြောတင်တယ်ကလေးရှင်မမေမေဒီလိုစကားမျိုးတွေကိုတခါမှမပြောခဲ့ဘူးပါဘူးပါလေသာဒီစကားတွေကိုကြားခဲ့ဒီလိုဖြစ်မှာမဟုတ်ဘူးအော်ညီရပဲငါကသုံးမစကားပြောတာနောက်ကျနေပြီလို့ပြောချင်တာလားသုံးမတယ်ဆိုတာသုံးမခြင်းနဲ့သုံးမလို့ရတာမဟုတ်ဘူးအကြောင်းရှိမှပြောရတာ။အိုအေးတရားဥပဒေမှာတော့ဖြစ်ရကရှေ့ရနောက်မှပုံမှန်တတ်ရတာ။ကြားပါလေအေးပတ်ဆိုင်ရောအကြောင်းကြားလိုက်စမ်းပThank you.
ကနန်းချောက်လုံးတဲ့တော့မနေဘူးဆရာကြီးကျုပ်သမားတွေငွေတွေများလို့ကာစီလုံးမှားလာတယ်ဆရာကြီးလူဆိုတာအတိုင်းအတာရပဲသစ္စာရှိတာမများလာရင်သစ္စာရှိတာပေါ့အဲ့တော့အတိုင်းများသိအောင်ဟုတ်ကဲ့ဒါဆိုကျွန်တော်သွားပါမယ်ကောင်းပြီဟေးငါဒီမှာပဲစောင့်နေမယ်ဉာဏ်ဆုံးသတင်းပြန်ဖို့နော်ကြားလားခင်ဗျားတို့ငွေတွေပါတယ်ဆိုကြဘာမှလည်းငွေအဆုတ်ကြီးပြုတ်လို့ဖန်တတ်တယ် ဘာသာရေးပါခင်ဗျားမျက်စိကတေးကြတယ်ဆိုကြဖားသေးကြတာလေဟာသူသတင်းပေးတဲ့တိုးလည်းလုပ်တာပဲအပါတော့ငါလည်းမတတ်နိုင်ဘူးအေးသူလာမှာပဲရှင်းရမှာပေါ့ဟာခဏပေးကြတယ်ပေးကြတယ်ပေးကြတယ်ဖားသေးကြတာကျုပ်တော့ခင်ဗျားမျက်စိကိုရုံအောင်မြုံနေတော့အကျိုးခံစားဖို့လည်းဘာမှမရှိပဲဖားခံစရာရှိကျုပ်ကိုပဲဖားထားမှာဗျာအဲ့တော့ဆိုရင် မင်းစကားတွေလုံးလာပြီတော့ဒုက္ခမှာဆိုးတာပဲလို့လို့ကောင်းတာပဲလို့လို့လုတ်တိုင်းတာအားလို့အစဉ်ပြေးနေမယ်ဆိုရင်ဆင်းရဲတဲ့လူတော့မရှိတော့ဟိုကောင်မျက်စိမှာပြမလာသေးပဲကွာဘလို့လို့အကြောင်းဆုံးသိရမလဲမင်းကလည်းဒီဒေါ်ပွားနေကျုပ်ကလည်းဒေါ်ပွားနာမဟုတ်ဘူးကြာခင်ဗျားမြင်တဲ့အတိုင်းပဲသူပြောတဲ့အတိုင်းရှာတာပဲခုဘာမှပါမလာဘူးဒီအလုပ်လုပ်ပြီးဒီအတိုင်းတာဖြစ်နေမယ်ဆိုရင်ကျ
哎呀，你三六几看过来吗？ 马路边的嘛，地一路路的说了，地家的说没修，对收入没有，啥那收入没有，钱嘛怕没呢，把地嘛乱了呢，都搞的地里面你把地里面了嘛，干搞的，拿来，啊，我好里路欧几呢，地一抽的呢，都地要呢，意思是呗，苦嘞都等于地家家的等下来，爸妈那了，干的也不。 但是那米水少么不的，大包瓜。你妈说？哎呀！ 没有了，进来不了。没进来不一样，没进来不。你到底信了？哎呀，到底信出来了？明天我奶奶来把你弄下来，明天来。哎呀，哪里的？到底信的？第二天查，明天不就不要了？哎呀，奶奶，查的，你到底信查我？哎呀，哪里？ 不是，他们家表的干南巴，干阿强，干牛啥，阿都多。现在是苦啊，不多。他们家表的下来，帮不了，不多嘞。在那背的这里，地家的，帮不了他了，现在怎么干嘞？啊，没地不熟呢，必要了，别。就叫他们不服呀，阿娘嘞，阿娘嘞。没半夜没露钱在嘛嘞，就得看家嘞，你得看到困了的呀。
ကျွန်တော်မှလုပ်เสียရရှိတယ်အများကြီးရှိတယ်အခုလည်းအလုပ်တစ်ခုနဲ့ကျွန်တော်ချိန်ထားတယ်သွားလိုက်ဦးဦးစောကြီးဖွင့်ပြုံးတော့ဟဲ့ကိုမင်းစိမသေးကြရင်တော့ဒါမပြောနဲ့တော့မင်းတင်တဲ့အတိုင်းဖြေလိုက်ကျွန်တော်တော့တို့ထုတ်ပြီးရှာပြီးနေတယ်သူတို့ကပါပြောတယ်ဘာမှမပါဘူးဆိုပြီးတော့ဇော်ကြီးကကျွန်တော်ကိုအစ်တင်းနေသေးတယ်မင်းအထင်ကိုပြောစမ်းမို့ကျွန်တော်တော့မဆုံးဖြတ်တတ်ပါဘူးဆရာကြီးရယ်စွန်ရဲနဲ့သူကစကားတွေများနေတော့ကျွန်တော်အခြေအနေကြည့်ပြီးပြန်လာခဲ့တယ်ဆရာကြီးဟာသူတို့ကသူတို့သေသေသတ်သတ်ပေါ့ငါပြောတာကသူတို့ရှိမှမင်းပြောတဲ့အတိုင်းပါကလားမပါဘူးလားသူတို့သဘောထားကတော့ရိုးသလားမရိုးဘူးလားဟာမင်းကိုပြောရတာကွာကြားပါတယ်မင်းကသွားသူတို့သွားကွာငါခုနအဆောက်လားကြားလားဟုတ်ပါတယ်ကောင်းကောင်းနေကြစမ်းပါခမည်းတော်အခုရောက်နေတဲ့နေရာကပြန်လာမရှိဘူးဘာမှအကျိုးမရှိတဲ့အတွက်ပို့ပြီးအကျိုးရပါတယ်ခမည်းတော်အားလုံးကိုကျုပ်ကလွှတ်ပေးလိုက်မယ်ဆိုရင်ကျုပ်လက်ရင်းကိုကျုပ်ကျိုးဝဲဆဲဆိုဖျက်သွားမှာပေါ့ဗျနားလေဒါကြောင့်မလို့ခမည်းတော်ပြောတယ်အချိန်ခါမဟုတ်ဖဲနဲ့ရိုးရိုးရိုးလုပ်မယ်ဆိုရင်ပူကြသွားမယ်ကျုပ်စိတ်နဲ့ကျုပ်အလုပ်ကိုအနှောက်ယှက်ပေးမယ်ဆိုရင်ပြေးသွားမယ်ဟေးကျော်လောက်ခြေသွားတော့တယ်ဟေးမင်းတို့အားလုံးသူတို့စောက်မယ်ဆိုရင်ခလန်းလန်းစောက်အဲ့ဒီနှစ်ကောင်သက်သက်လာရှာနေဘူးကွာပြောလို့မယ်ဆိုပြစ်တတ်လိုက်ကွာဖေးအဆင်ပြေခဲ့လားဘယ်လိုတိုင်ခဲ့လဲဟမ်အမလီကြောက်မေးရလဲပြောစမ်းပါဦးဘယ်လိုတိုင်ခဲ့လဲလို့ဘလို့တန်ခဲ့ရမှာတော့အဖေနာမည်အမေနာမည်ပျောက်ဆုံးသူရဲ့နာမည်နေရလိမ့်စာအဲ့ဒါပဲပေါ့အဲ့ဒါကြောင့်ကိုရှင့်ကိုစိတ်မချဘာလို့စိတ်မချပြန်တာလဲကွာအမေမလဲစိတ်ချတယ်ကျင်တ်တယ်ကိုမရှိဘူးဘယ်ကျင်တ်မှာတော့ရှင်တိုင်ပုံကဟုတ်မှာမဟုတ်ပဲတိုင်ရမှာကပျောက်ဆုံးသူကိုနိုင်ရဲ့မှတ်ပုံရင်းနိုင်ပကကဘလပျောက်ဆုံးသူအဖေရဲ့မှတ်ပုံရင်းနံပါတ်ကနိုင်ဘလဘလပျောက်ဆုံးသူရဲ့အမေဒေါ်စန်းရဲ့တော်ပါတော့အမေရဲ့တော်ပါတော့တော်ပါတော့ရှင်းကြတာပဲရဲစကားမှာတိုင်ကျက်ပွင့်နေဆိုတဲ့ကောဒါလေးအပြည့်စုံမပါရင်ဘယ်မှာလက်ခံမှာတော့အမလေးပြည့်စုံရင်လဲပြီးရောပြီးရောဟာအဖေကြီးဟုတ်ကဲ့တတိယလုံးပြောရအောင်မယ်ဘဘတို့အမေဖေးစီကိုလည်းတယ်လီဖုန်းလိုက်ပါဆက်ပြီးအကြောင်းကြားစမ်းပါဦးသူတို့ဘယ်လိုအကြံတွေရှိတယ်ဘယ်လိုစီစဉ်တယ်ဘာသတင်းတွေကြားရတယ်လဲဆိုတာလည်းသိချင်သေးတယ်ကောင်းပါပြီလေဗျာကောင်းပါပြီဟောဒီကဒေါ်ဆန်းရဲ့အမိန်တော်များအတိုင်းကျွန်တော်မျိုးကြီးဆက်လိုက်ပါမယ်ခင်ဗျာဆက်ကြရအောင်ဒါပဲမမေအော်မမေကော်ဖီနဲ့မတော့ပြီးပါလားကော်ဖီတောက်လိုက်အောင်နော်မေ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 ကော်ဖီတောက်ပြီးလို့ရှိရင်တမီးအဝေးပြေးကိတ်ကိုတွားပြီးဆုံသားအောင်ပါတောက်ချင်သေးလည်းမရှိတော့ပါဘူးအေးညီရဲစကားကိုနောက်ထပ်မတွားတော့ဘူးလားတွားပါလေမေမေရေသူတို့ကဆုံသားနေပါလေအချောင်းထူးရင်ဖုန်းဆက်ပါမယ်ပေါ့မိမလာမယ်နဲ့ရဲစကားကိုခဏခဏတွားလာရှက်လာပါလေမရှက်နိုင်ပါဘူးကိုသားသမီးအရေးတယ်ဘာလို့မှကယူမဆိုင်နိုင်ဘူး။ညာကိုနိုင်ရောမိဖူးဆက်မေးပြီလား။သူတို့ကဆက်ပါတယ်။အားထဲလေစုံငန်းလာဖို့မင်းကြီးရယ်တရင်ရပါသလား။
ဘယ်လိုစီစဉ်ရတယ်လဲဆိုတာသိရအောင်ပေါ့အောင်းမလေးသူတို့အမြအားကိုရမလားအောင်းမေသူတို့အမြဒီပြန်မင်းနေရတယ်လို့ ဒီချာနားထောင်အခုချင်ငိုနေရမယ့်အချိန်မဟုတ်တော့ဘူးအားလုံးနော်အားလုံးပြောနေရတာဦးလေးတို့ကလည်းကျွန်တော်တို့နေ့တော့လှုပ်ရှားတဲ့ပုံမှာလေမပန်းနဲ့မှုရှိရမယ်နော်ညီမပါအေးဟေးခင်ဗျားတို့ကမိန်းကလေးတွေမလို့ကျွန်တော်တို့အဓိကထားပြီးပြောနေရတာတိစမအောင်လို့ပါဘာပြောလို့ဆိုတာလဲနားထောင်ကြမှာမဟုတ်ဘူးလား ဘာမှပြောလို့ပါလဲတော့မောင်းမင်းမောင်းမင်းတို့လှူရှားမှုမမအေးပေါ့ဗျာဒီချိန်ရောက်မှတော့ညင်ညွတ်ရမှာပေါ့ကဲကျွန်တော်လည်းကိုယ့်ညာကိုယ်ပြန်ထိုင်နေပြီအော်ကျွန်တော်တို့ရဲ့လှူရှားမှုတွေကိုဦးလေးတို့ကလည်းမျက်ချင်ပြကြည့်နေရတော့စိတ်ချတာမှာကွာဒီကောင်နှေးလောက်ကတော့ဥတော်ရရှိပါတယ်ကွာ ဒီတခါတော့မင်းတို့လိုချင်နေတဲ့ငင်းညမ်းရပါအနားယူဖို့ဆေးရရလို့ဝေစုခွဲရင်လေဦးပေးဖို့ကစဉ်းစားတာပေးဖို့ဆိုတာမပြောခင်ခမရလူခမရပဲအရေးမကြီးသားမဟုတ်သူ့ကိုမေးဖို့မလိုဘူးလေသူကစီစဉ်ပေးနိုင်တာပဲရှိတာမင်းတို့လိုအရေးချင်းမှမရှိတာအရေးချင်းအရေးချင်းပဲခမရလူပြောတဲ့အတိုင်းပါမလားတော့အရေးချင်းကဘာမှအကျိုးဖြစ်မလား ငါမင်းတို့လည်းအလုပ်တွဲလုပ်တာကြားပါပြီကွာဘာဆိုရင်မင်းကအကြောင်းသိပါတယ်ညာများပါရင်ညာများရမယ်နင်းနေပါရင်တော့နင်းနေလေးပဲရမယ်ငါမတရားမလို့ချင်ပါဘူးကွာခင်ဗျားပြောနေတာကြောက်တော့မယုံသလိုအဲ့ဒါဆိုရင်ဒီမှာဦးဆိုင်ခင်ဗျားဘာမှကြွယ်ဝပြီးပြောနေနေ
Aduh, main keliru apa? Ini ada siapa? Kena kumpul lagi. Ah, betul ya, betul. Hey. Thank you.
你在哪里了？我刚才在哪里没了？走！啊！专门，工队工队没？啊！哎！枪！飞过来！啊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 
Nenek? Nenek?